The law of evidence underlying the whole practice of law in every field capable of leading to litigation ပေါ့တတိကံဥပဒေကဥပဒေရဲ့ဘယ်နဲ့ဘယ်မှာမဆိုသုံးဝင်တယ်ပေါ့တစ်ခုလုံးသုံးရတာပေါ့လေတစ်လျှောက်လုံးသုံးနေရတာဥပဒေ every field ပေါ့လေ in every field ပေါ့ law in every field ပေါ့ဥပဒေဘယ်နဲ့ဘယ်မဆိုပေါ့ဥပဒေဘယ်နဲ့ဘယ်မဆိုတရားမှဖြစ်ဖြစ်ပြစ်မှုဖြစ်ဖြစ်ဒီတတိကံနည်းလမ်းအနေနဲ့တတိကံဥပဒေကသုံးနေရတာပေါ့လေတရားစွဲဖို့အစပြုပြီဆိုတာနဲ့ leading to တရားစွဲပြီဆိုတာနဲ့ litigation ကတရားစွဲတာ not only through understanding of rule of admissibility ဆိုတာဝန်ခံခြင်းပေါ့လေဝန်ခံတာတွေကိုအသေးစိတ်နားလည်ဖို့လည်းမကဘူးပေါ့ဒီကတော့ဥပဒေသဘောတရားဒီမှာတော့ admissibility ဝန်ခံချက်တွေပေါ့လေအဲ့ဒီဟာလောက်ပဲပေါ့ဖြစ်တယ်ဒီမှာသူတို့စမှာရေးတာကတော့ဒါပွဲချိန်တာပေါ့လေယုတ်တိတံမတန်ချိန်စားတဲ့ဟာတွေ tactical significance of evidence နီလန်းတတိကတတိထင်ရှားဖို့အတွက်နီလန်းနေအမြဲတမ်းအမှုစစ်တဲ့နေရာတွေမှာ foundation အဖြစ်သုံးရတယ်ပေါ့လေတတိတင်ပြဖို့ဒီအမှုတွေကနိုင်လားရှုံးနိုင်လားဆိုတဲ့ဟာတတိကံပေါ်မူတည်တယ်ပေါ့တတိကံတင်ပြနိုင်လားကြက်ကွက်ခဲ့လား